မင်္ဂလာပါရှင်။တနင်္လာနေ့တိုင်းသတင်းဌာနမနက်ခင်းသတင်းအစီအစဉ်ရဲ့ဇွန်လ19ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ရှင်။ချင်းပြည်နယ်မတူပီမြို့ကစစ်ကောင်စီတပ်ရင်းခမရ304ကိုချင်းညိနောင်မဟာမိတ်တပ်တွေကတက်ခိုက်သိမ်းပိုင်နိုင်ခဲ့တယ်လို့သိရှိရပါတယ်။ဇွန်လ18ရက်နေ့မှာစစ်ကောင်စီရဲ့ခမရ304တပ်ရင်းကိုအပိသက်သိမ်းပိုက်ရရှိခဲ့တာဖြစ်ပြီးမတူပီမြို့ကကျန်းတဲ့တပ်ရင်းတွေကိုလည်းထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ချင်းညိနောင်အဖွဲ့ထံကသိရပါဗျ။အဲ့ဒီစခန်းသိမ်းတိုက်ပွဲမှာဟောင်ဝင်းဆောင်အမြောက်တွေအပါအဝင်လက်နက်ခဲယံအများပြားသိမ်းဆီးရမိခဲ့တယ်လို့လည်းသိရှိရပါဗျ။ချင်းပြည်မတူပီမျိုးကရဲစခန်းနဲ့အထွေထွေအုပ်ချုပ်ရေးယုံတွေကိုလည်းချင်းညိနောင်အဖွဲ့နဲ့တော်လရင်ပူပေါင်းတပ်တွေကဇွန်လ13ရက်နေ့ကလေးကတင်းယူနိုင်ခဲ့တာဖြစ်ပါတယ်။မတူပီမျိုးကိုတင်းယူဖို့ဇွန်လ9ရက်နေ့ကလေးကစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးချင်းညိနောင်အဖွဲ့ရခိုင်တပ်တော် AA နဲ့မကွေတိုင်းအခြေစိုက်ရောအာမီစတဲ့တပ်တွေပူပေါင်းတိုက်ခိုက်နေတာဖြစ်တယ်လို့သိရပါတယ်။ဒွေမြို့နယ်မောင်မဆောင်ကြီးရွာတရွာလုံးနီးပါးကိုစစ်ကောင်စီတပ်ကမှွေနှောက်ပြီးဆိုင်ကယ်အစီး50ထပ်မင်းနဲ့နေအိမ်တွေကပရီဘောကပစ္စည်းတွေကိုပါကားတွေနဲ့တိုက်ဆောင်သွားတယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်သားတွေဟာအခုလ14ရက်နေ့မနက်စောစောကတည်းကမောင်မဆောင်ရွာထဲကိုရောက်ရှိနေတာဖြစ်ပြီးအခုလ18ရက်နေ့မနက်ပိုင်းမှာတော့နေအိမ်တွေမှာဖောက်ထွင်းထားတဲ့ပစ္စည်းတွေကို12ဘိန်းတပ်ကား3စီးနဲ့တင်ဆောင်ပြီးပြန်ထွက်သွားတယ်လို့ဒေသခံတွေကဆိုပါတယ်။သုံးရက်အကြာတက်ဆွဲခဲ့တဲ့အချိန်တွင်ရွာထဲကအင်ကြီးအိမ်ငယ်အလုံးနီးပါးကိုမှွေနှောက်ပြီးရွှေငွေတွေ၊စိုင်ကယ်တွေ၊လျှက်စစ်ပစ္စည်းတွေ၊တခြားတံဖိုးကြီးပစ္စည်းတွေအပြင်အိမ်တွင်အသုံးဆောင်တွေနဲ့အိမ်ထောင်ပရိဘောဂပစ္စည်းတွေကိုလည်းကားတွေနဲ့တင်ဆောင်သွားတယ်လို့ဒေသခံတွေကဆိုပါတယ်။စစ်ကောင်စီတပ်သားတွေယူဆောင်သွားတာစိုင်ကယ်အစီးရေ50အနည်းဆုံးရှိပြီးရွှေချယ်ကတော့3ချက်သားအထိပါသွားတယ်လို့ဒေသခံတွေကဆိုပါတယ်။မောင်မဆောင်ရွာထဲကိုရောက်လာတဲ့စစ်ကောင်စီတပ်သားအင်အား300ဝန်းကျင်လောက်အထိရှိပြီးတဖွဲ့ပြီးတဖွဲ့အင်အားထပ်ဖြစ်ပြီးသူ့အဖွဲ့နဲ့သူတွာလာနေကြတာလို့လည်းဒေသခံရဲ့ပြောပြချက်အရသိရပါဗျ။စကိုင်းတိုင်းထီချက်မြို့နယ်မှာအမျိုးသားညီညွတ်ရေးအစိုးရအနူးကြီးလက်အောက်ခံပေါတုံးလုံးအဖွဲ့တွေဦးစီးပြီးလမ်းသစ်ဖောက်လုပ်မဲ့အစီအစဉ်ကိုဒေသခံပြည်သူတရားကျော်ခန့်ကဇော်လ16ရက်နေ့မှာလူစုလူဝေးနဲ့ဆန္ဒထုတ်ဖော်ခဲ့ကြပါဗျ။အဲ့ဒီဆန္ဒပြပွဲကိုထိချိုက်ပါတုံးလုံးအဖွဲ့တွေကအင်အားသုံးဖြိုခွင်းခဲ့ပြီးဆန္ဒပြပွဲဦးဆောင်တဲ့ဒေသခံတဦးကိုဖမ်းဆီးလိုက်တယ်လို့လည်းဒေသရင်းသတင်းအရင်းမြစ်တွေရဲ့ပြပြချက်အရာသိရပါဗျ။ထိချိုက်မြို့နယ်ထဲကစူးပုံချောင်းအင်းတိတ်လန်ကတစင်မြကြီးနားမန္တလေးလမ်းထိအနွန်းကြီးလက်အောက်ကပါတုံးလုံးအဖွဲ့တွေကဦးစီးပြီးကားလမ်းသစ်ဖောက်လုပ်နေတာဖြစ်ပါတယ်။ဒီကားလမ်းပိုင်းကိုဒေသခံတွေပိုင်ဆိုင်တဲ့လေယာဉ်မြေတွေပေါ်ဖျက်တမ်းဖောက်လုပ်နေတာဖြစ်တယ်လို့လန်သက်ဖောက်လုပ်နေတဲ့နေရာကိုအင်အား80ခန့်ပါတဲ့လက်နက်အပြည့်စုံဝစ်စင်ထားတဲ့ပေါတုံးလုံးအဖွဲ့တွေကလုံခြုံရေးယူထားတာဖြစ်တယ်လို့ဆိုပါတယ်။ပြည်သူတွေပိုင်တဲ့လေယာဉ်မြေတွေကိုဖျက်ပြီးလမ်းဖောက်တဲ့ကိစ္စမှာမကြီးနက်ကြတဲ့တခြားရွာကပြည်သူတွေလည်းဆန္ဒပြပွဲမှာပူပေါင်းပါဝင်ခဲ့ကြတယ်လို့သိရပြီးအင်အားသုံးဖြိုခွဲခံရမှုမှာအဖမ်းခံရသူလည်းရှိတယ်လို့ဒေသခံတွေကပြောပါတယ်။ပါသုံးလုံးလို့အတူောက်ခေါ်ဝါကြတဲ့ပြည်သူအုပ်ချုပ်ရေးပအဖပြည်သူကောက်ွယ်ရေးပကဖပြည်သူလုံခြုံရေးပလဖအဖွဲ့တွေဟာအမျိုးသားညီညွတ်ရေးအစိုးရအနူးကြီးရဲ့ကောက်ွယ်ရေးဝန်ကြီးဌာနနဲ့ပြည်ထရေးဝန်ကြီးဌာနလက်အောက်ကအဖွဲ့တွေဖြစ်ပါတယ်။တနင်္လာနေ့မြို့နယ်မှာအခြေစိုက်တဲ့စစ်ကောင်စီအမြောက်တပ်ရင်းအမတ306ကနေပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲလို့အနောက်မုံတုံရွာကစေကျော်သက်အရွယ်တူထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။ဇွန်လ18ရက်မနက်7:00ဝန်းကျင်မှာဒေသကာကွယ်ရေးတပ်ဖွဲ့တစ်ခုကနေအမတ306အမြောက်တပ်ရင်းကိုဒရုန်းနဲ့ဗုံးသီးချတိုက်ခိုက်ခဲ့ပြီးနောက်အနီးနားကအရဲသားတွေနေထိုင်ရာကြေးရွာတွေဘက်ကလက်နက်ကြီးစတင်ပစ်ခတ်ခဲ့တာဖြစ်တယ်လို့အနောက်မုံတုံရွာဒေသခံတွေကဆိုပါတယ်။အမတ306တပ်ရင်းကနေလက်နက်ကြီး5ကြိမ်ပစ်ခတ်ခဲ့ပြီးနေကင်း2နာရီဝန်းကျင်မှာအနောက်မုံတုံကြီးရွာထဲကိုလက်နက်ကြီးတစ်လုံးကျရောက်ပောက်ကွဲခဲ့တယ်လို့အနောက်မုံတုံရွာဒေသခံအမျိုးသားတဦးကပြောပါတယ်။လက်နက်ကြီးကျရောက်ပောက်ကွဲမှုကြောင့်နေအိမ်နှစ်ဆောင်ပျက်စီးခဲ့ပြီးအိမ်ထဲမှာရှိနေတဲ့အသက်16နှစ်အရွယ်ယောက်ျားလေးတဦးပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့ဒေသခံအမျိုးသားကပြောပါတယ်။တနင်္လာနေ့ Time သတင်းဌာနရဲ့မနက်ခင်းသတင်းအစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။